သူများကိုအားကြပြီးကိုယ့်ဘဝကိုအားမရဖြစ်နေဘဝဟာပိုလို့တောင်မကြင်မနှက်ဖြစ်အလိုမချဖြစ်အကုသိုလ်ဖြစ်စိတ်မချမ်းမသာဖြစ်နေမှာပဲလေသူ့အနေထားကိုမကြည့်နဲ့ကိုယ့်အနေထားကိုပဲညှိပေါ့လူတိုင်းဟာသူ့အကြောင်းနဲ့သူသူ့ကံနဲ့သူဖြစ်နေတဲ့သဘောရှိတဲ့အတွက်မတူတဲ့ကံကိုလိုက်ပြီးတော့ချိန်ထိုးနေရင်ကိုယ်ပဲခံစားရမှာမဟုတ်လားကိုယ်တရားနဲ့ကိုယ်လက်ရှိအနေထားမှာပဲအကျိုးများအောင်ကြိုးစားလိုက်တာပေါ့အရေးကြီးဆုံးကအားကြမလွဲဖို့ပဲလေသူသုံးတယ်လို့မသုံးနိုင်လို့သူဝစ်တယ်လို့မဝစ်နိုင်လို့သူနေတယ်လို့မနေနိုင်လို့သူစားတယ်လို့မစားနိုင်လို့စတာတွေမှာအားကြပြီးအဲ့ဒါတွေလိုက်ပြိုင်နေရင်ဒါဟာအားကြလွဲတာပါပဲသူ့လိုအခြေအနေမျိုးမဟုတ်ပေမဲ့ကို့အခြေအနေနဲ့ကိုရှိတာလေးနဲ့လိပ်ပြတ်တတ်နေဖို့ကအဓိကပဲမဟုတ်လားတကယ်တော့ဘဝမှာရုပ်ဝိထုတွေဘလောက်ပဲပြည့်စုံပြည့်စုံစိတ်ချမ်းသာမှုဆိုတာရှိတိုင်းချမ်းသာတာမဟုတ်ဘူးချမ်းသာအောင်နေတိုင်းမှာချမ်းသာတာဒါလေးစင်ကြီးမိရင်ကို့အခြေအနေကလည်းကျဉ်းနှက်เสียရပဲပေါ့ဒီတော့အဆိုးတွေနဲ့အကျိုးပေးတဲ့ဘဝမှာရိုးရိုးလေးနဲ့အပြစ်ကင်းအောင်နေလိုက်ပါကို့လက်ပြကို့တန့်ရင်ဘဝမှာဘာမှမရှိလဲအလှရှိနေတာပဲလေကို့ကျင့်အလှကအဓိကပဲပေါ့အော်ဒါလေးကလည်းပဲလူတော်တော်များများဘုန်းကြီးတို့ကိုယ်တိုင်လည်းပဲလူတွေကအချိန်နေအရက်တစ်ခုမှာအချိန်နေတစ်ရက်ပေါ်မှာကို့အချိန်နေပေါ်မှာတော်တော်များများကတက်ပြီးတော့အလိုမချဖြစ်ကြတယ်မကြင်မနှက်ဖြစ်ကြတယ်အားမရကို့အချိန်နေကိုဘာလို့အားမရတာလဲဆိုတော့သူများကိုကြည့်ပြီးတော့အားမရတာပဲသူများသုံးတယ်လို့မသုံးနိုင်လို့သူများနေတယ်လို့မနေနိုင်လို့သူများစားတယ်လို့မစားနိုင်လို့သူများသွားတယ်လို့မသွားနိုင်လို့ဆိုပြီးတော့သူများရဲ့အခြေအနေကိုကြည့်ပြီးတော့ကို့အခြေအနေကိုမကြည်မနှက်ဖြစ်နေတဲ့သဘောတွေများတယ်။သူများကိုကြည့်ပြီးတော့ကို့ကိုအလိုမချဖြစ်နေတဲ့သူတွေအများကြီးဆိုတော့ဘဝမှာလူတိုင်းလူတိုင်းကသူ့အကန့်နဲ့သူသူ့အခြေအနေနဲ့သူလာကြတာပဲ။လူတွေကတော်တော်များများကကံကိုပြိုင်နေကြတဲ့သဘောရှိတယ်။အမှန်ကတော့ကံကပြိုင်လို့မရဘူး။ကံကိုမပြန်ရအောင်ကံကိုပြင်ရအတိတ်ကံတွေကသူ့အတူပါလာပေးတာတချို့လူတွေကပစ္စုပန်မှာမဟုတ်တာတွေလုပ်နေပေမဲ့အတိတ်ကံအားကောင်းတဲ့အခါကျတော့သူအတိတ်ကံရဲ့အဟောင်းကောင်းတဲ့အကြောင်းတရားတွေကပစ္စုပန်မှာအကောင်းတွေကြုံနေတော့ပစ္စုပန်မှာမကောင်းတာလုပ်ပေမဲ့သူတို့မှာအကောင်းတွေရှိနေတာလည်းအများကြီးရှိတယ်။ချို့ကတော့ကိုယ့်အတာကိုပစ္စုပန်မှာအကောင်းတွေလုပ်နေပေမဲ့တိတ်ကံမကောင်းတဲ့အခါကျပစ္စုပန်အကျိုးပေးမကောင်းတာတွေလည်းအများကြီးရှိတယ်။ဆိုတော့ဒီတော့ကံဆိုတာသူ့ကံနဲ့သူသူ့အကြောင်းနဲ့သူလာတာဖြစ်တဲ့အတွက်ကြောင့်ကံကိုတော့ပြိုင်မနေနဲ့။အေးပြင်းရင်ကံကိုပြင်ပေါ့။ကိုယ်ကံကိုပြင်။ကိုယ်ကံကိုပြင်ဆိုတာကအကောင်းတွေလုပ်နေတဲ့အတိုင်းမကောင်းတွေဖြစ်ရင်ဒါအတိတ်ကံရဲ့သဘောပဲလို့သိပြီးလို့ရှိရင်ကိုယ့်ဘာသာကိုကောင်းအောင်ကိုယ်ကံကိုပြင်ရမှာ။ကောင်းတဲ့ကာယနေနဲ့ဖြစ်နိုင်အောင်ကာယကောင်းတဲ့ကာယကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံလေးတွေဒီကံလေးတွေအများများကိုယ့်ဟာတာကိုပြုပြင်ပြီးတော့နေမယ်ဆိုရင်ကိုယ်လည်းပဲတစ်ချိန်ချင်းမှာကောင်းတာလေးတွေဖြစ်လာမှာပေါ့ဆိုတာကလူတိုင်းလူတိုင်းကကိုယ့်အချင်းတွေကိုအားမရကိုယ့်အချင်းတွေကိုမကြင်မနှက်ဖြစ်နေတာကသဘာဝပဲကိုယ်တွေကဘလောက်ပဲပြည့်စုံနေပဲပြောပြောကိုယ့်ကိုယ်တော့ဘယ်တော့မှပြည့်စုံတဲ့လူတွေကမတတ်မှတ်ကိုယ်သူများကကြည့်ရင်သူများလည်းကိုယ်ကိုအားကြနေတာတခါကဘုန်းကြီးတို့သာသနာမှာလည်းအဲ့လိုပဲဩသာသနာဝန်ထမ်းရှင်ယန်းနေကြည့်ပြီးတော့လူတွေကယန်းနေရဲ့ဘဝအေးချမ်းလိုက်တာသံဃာတော်ရဲ့ဘဝအေးချမ်းလိုက်တာဆိုပြီးတော့ယန်းတော်တွေကြည့်ပြီးတော့လူလောကအတိုင်းဝိုင်းကလူတွေကအားကြကြတယ်ဘုန်းကြီးတွေဘဝအေးချမ်းတယ်တချို့ဘုန်းကြီးတွေကအဲ့လိုမဟုတ်ပြန်ဘုန်းကြီးဘဝနေရတာဝင်းကြီးတွေများလိုက်တာစောင့်နေရတာများလိုက်တာလူလောကအစဉ်ပြေနာလေးတွေကြည့်ပြီးတော့လူတွေကိုအားကြတာရှိတယ်။လူတွေကသူ့ကိုအားကြ၊ကိုယ့်သူအားကြ၊သူ့ဘဝကိုမကျေနပ်နိုင်၊ကိုယ့်ဘဝသူမကျေနပ်နိုင်၊ကိုယ့်ဘဝကိုမကျေမနပ်နိုင်ဖြစ်နေတာ။ဆိုတော့ဘာမှမကျေနပ်စရာအကြောင်းမရှိဘူး။အမှန်တော့ကိုယ့်အကြောင်းနဲ့ကိုယ်လာကြတာ။ကိုယ့်ဘဝအခြေအနေမှာအခြေအနေရက်တစ်ခုကိုလက်ခံနိုင်အောင်ကြိုးစားရတယ်။လက်ခံနိုင်စွမ်းရှိလို့ရှိရင်ဘလို့အခြေအနေမျိုးမှာပဲရှိရှိကိုယ့်ဘဝကိုကျေနပ်အောင်နေတတ်သွားလူတွေကကြုံလာတဲ့ဘဝအခြေအနေကိုလက်မခံနိုင်လို့မကျေနပ်တာလက်ခံနိုင်တယ်ဆိုတာကကောင်းတာတွေပဲလာတယ်အဆိုးအဆိုးနဲ့ပဲကြုံကြုံအဲ့ဒီအခြေအနေတရားကိုလက်ခံနိုင်ရ
account ni jar chin na bi ma kaung ni jar lo ma chin na bu so da chin ni ya ko chin ni ti ya ko lat ma khan nai na me lat ma khan nai na lo shin ma chin manat de phit de ma chin manat de phin alu ma ja de phit alu ma ja de phin ni ya la se ma chan da ko re ya blao ba ko bwa ko ma kaung mu ba pyo pyo ko bwa ko ma pi song ba pyo pyo ti cha chain thu yin loka ma ko de su de du de a mya yi shi de ko de ma pi song de du de a mya yi shi de ko de chin ni su de du de อีหลอกကြီးမှာဘယ်နေရာပဲကြည်ရှိနေရာဖြစ်တဲ့အတွက်ကြောင့်ကိုရီးယားသားသူများကိုကြည်ပြီးတော့သူများကိုဘဝကိုအားမရဖြစ်နေတာသူများကလည်းကိုယ်ကိုကြည်ပြီးတော့သူတို့ဘဝအားမရဖြစ်နေမှာပဲဒါတော့ကိုယ်ကိုစင်ကျင်တဲ့အခါမှာကိုယ်ကိုအားပေးတဲ့အခါမှာသူဟိုအထက်ကြီးကိုကြည်ပြီးတော့ကိုယ်တဲ့တာရာကြီးတွေကြည်ပြီးတော့အားမလို့အားမရဖြစ်နေစရာအကြောင်းတော့မရှိဘူးကိုစိတ်ဓာတ်လေးကြလို့အားနဲ့လို့အားပေးခြင်းလ
ဒီလောကမှာမာမီမာလည်းအများကြီးရှိတာဒါကကြာရင်ဟိုမြို့တည်တွေထွန်းလန်းသားရတို့ရှိပြီးသားတွက်လို့ရှင်ကိုယ်တွေဘဝအိမ်မရှိဘူးလို့တာပြောတာအိစရာမရှိလို့တာပြောတာကိုယ်တည်းဆိုတဲ့သူတွေအများကြီးတချို့လမ်းမေးမှာခင်းပြီးတော့အိနေရသူတွေအများကြီးရှိဆိုတော့ကဘဝမှာကိုယ့်အခြေအနေကိုကြည့်ပြီးတော့ဘာမှသိပြီးတော့ခံစားချက်တွေနဲ့မကြည့်ဘဲနဲ့ဖြစ်เสียဘူးအကြောင်းမရှိဘူးတေချာတာကတော့ကံဆိုတာကငါတို့ကံဆိုး
bayar mama tuin le. Kang kau mida, kang kau mida. Lupa ni dah, kang kau ni dah, mula. Lupa ni dah, kang kau ni dah ni. Lupa pih dia tak ada wal, amyai. Lupa awak mayar apa kul, amyai tanda mana. Ngaya cah ni dulu, amyai. Risan bawa yang ni dulu, amyai. Abai lebo, oh, pada pih ni apa kul, tak ada wal, amyai. Turun le sen lu sen, kuah. Lupa awak yang ni dah, kang kau mida. Pobi kang kau na, lucin tu drama, koma, kule enga biasa ni. Kuma nari, cakun sini, mesir, mingun sini, nak kau ni, nangun sini, siapa ayahlah kangun sini, karena aku lu cakun sini. Eri kule enga, songsong ni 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 ni, pini rawa, kubuah kang kau mida be. Di dek pobi dek kang kau ambil mesin, lu le pih lah. Payah dah dan nane ni jong dui na, pura pada le pih kuen ya ni le sini, pura pada we ni shu dong ya. Alam apa perbezaan bahwa bapa macam ni siapa macam siapa bapa alam macam apa siapa macam apa. Dulu mah kubuah kau macam mana pih turubau acara suraga kubuah mah bising lomoh turubah ya bising mau cipiro turulu pih siapa sejauh macam mana pih dah turu tunda lo kuma tunda ini kubuah macam mana pih dah turu oksida lo kari macam ni lo kubuah kau macam mana pih dah. Jauhkan saya untuk tua piain lu kusik ku macam mana pisah dah. Jika ni piain luar apa? Piain luar tu kubuah ku amat jahat dah.